ပြန်ကြရတာနဲ့ခွက်ပြန်ပလေးဝိုင်းလေးဟောမှာလေးတွေကိုကစားတတ်တဲ့ပညာပလေးဝိုင်းလေးဟောတကယ်တော့မြင့်နေလားဘာလို့ထင်လို့ဒီကြည့်ရည်နဲ့တော့ဘာဆိုင်လို့လဲတွေ့လားမဝင်ခါဘာလဲရှောက်ပြောနေတာလူအဲ့ဒါအားလုံးနဲ့အားလုံးနဲ့ကရောက်ချစ်ချစ်ဟိုသူ့ဆိုင်နဲ့အစ်ကိုတက်လန်းသွားတဲ့မျက်နှာဖုံးရှင်ကတော့ချစ်စရာလိတ်ပြလေးဖြစ်ပါတယ်။Once on a time, once on a time, oh, once on a time, once on a time. Woo! My singer.